Okay, TBH Labs နေကြည့်ဆိုပါတယ်ခင်ဗျာကျွန်တော်လူမျိုးပတ်စံအိတ်ကိုအပြင်မတည်သွားခြင်းတဲ့အခါမျိုးရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုကခင်ဗျားအတွက်ဖြစ်လိမ့်မယ်ပြီးတော့ဒီ wallet case ကလည်းခင်ဗျားအတွက်ဖြစ်လိမ့်မယ်Okay, so this case ကတော့ခင်ဗျားတို့တည်ပြီးသားဘာမဆိုတဲ့ brand တွေထုတ်ထားတဲ့ wallet case ပါဘသူတွေအတွက်ရည်ရွယ်ပြီးထုတ်ထားလဲဆိုရင်အပြင်သွားတိုင်းဖုန်းတစ်လုံးစာပဲကြစ်ကြစ်လေးလေးတည်သွားခြင်းတဲ့သူတွေအတွက်ထုတ်ထားတာဒါပဲခင်ဗျားကြိုက်တယ်ဆိုလို့ရှိရင်ဘာမဆိုစီမှာတွားလို့ရတယ်ဗီဒီယိုကတော့ဒါပါပဲ Okay ဒီလကစားနည်းနည်းလေးတော့ဆက်ပြောပြမှာပေါ့နော်ဒီ wallet case အကြောင်းကိုဆက်ပြောပြမယ် The first impression အနေနဲ့ပြောရရင်တော့လက်ထဲမှာတော်တော်လေးကင်လို့ကောင်းတယ်PU လေသားနဲ့လောက်ထားတာဆိုတော့လက်ထဲမှာဘယ်လိုပြောမလဲနူးနူးညံ့ညံ့လေးရှိတယ်ပေါ့နော် premium ဆန်တာတော့သေးကြတယ်လေသားပစ္စည်းတွေရဲ့ထုံးစံအတိုင်းဘေးအနားတွေမှာ stitching တွေပါတယ် Okay ဆိုဖုန်းထည့်ပြဖုန်းကဒီ wallet size အရာ iPhone 13 Pro Max ဒါမှမဟုတ်12 Pro Max နဲ့ဆိုရင်အဆင်ပြေတယ်ပြီးတော့ဖုန်းထည့်ထားပြီးရင်လည်းဒီလိုကြီးဖုန်းကိုဖွင့်ပြလိုက်လို့ရသေးတယ်ဒါတော့တော်တော်လေးမိုက်တယ်။ဘာလို့မိုက်လဲဆိုတာကိုခဏနေဆက်ပြောပြမယ်။ဖုန်းကိုခဏဖယ်ထားပြီးတော့ကျွန်တော်တို့ wallet ကိုကြည့်လိုက်မယ်ဆိုရင်သူ့အတွင်းမှာပါနော်ဒီဖုန်းအောက်မှာရှိနေတဲ့မမြင်ရတဲ့ material quality ကိုတော့မှတော်တော်လေးသသားနာနာရှိအောင်လုပ်ထားတယ်။ဒီအသားဒီဈေးကြီးတဲ့ notebook အကောင်းစားတွေမှာတွေ့ရတဲ့အသားမျိုးနဲ့ဆင်တူတယ်ပေါ့နော်။ပုတ်ကြည့်လိုက်ရင်ချောတယ်။ဒါပေမဲ့အကျန်းလဲခံမယ်ဆိုတဲ့ vibe မျိုးပြအဲ့လို vibe မျိုးရတယ်။ဒီဘက်တစ်ချမ်းမှာ wallet အတွက် credit card slot 3ခုပါတယ်။ပြီးတော့ cash နည်းနည်းထည့်လို့ရအောင်လို့ cash slot အကြီးတစ်ခုပါမယ်။ဆိုတော့ wallet က slot 4ခု cash slot တွေကိုတော့လွယ်လွယ်ကူကူမထွက်ကြအောင်လုပ်ပေးထားတယ်ပြီးရင်ကတ်ကိုအဆုံးထိထည့်ထားရင်တော့မှလက်နဲ့ဆွဲထုတ်လို့မရတဲ့အထိဖြစ်အောင် quality လုပ်ပေးထားတယ်ကတ်တွေထည့်ပြီးတော့ wallet ကိုပိတ်လိုက်မယ်ဆိုလို့ရှိရင်အပြင်မှာ magnetic strap လေးပါတယ်ဒါလေးထည့်ပေးထားတာတော်တော်ကောင်းတယ်သူ့ရဲ့ magnet အတန်လေးကိုချက်ထားထောင်ကြည့်လိုက်ပြီးတော့သူ့မှာသုံးထားတဲ့ material ကရေတွေချွေးတွေဆိုလို့ရှိရင်တန်ကြီးမတက်မဲ့ copper ကိုသုံးထားတယ်အပြင်မှာဆိုရင် copper မှာ leather ပစ္စည်းနဲ့လိုက်အောင်လို့ patina ဆန်ဆန် look လေးပေါ့နော်အဲ့လိုလေးအောင်လုပ်ပေးထားတယ်ပြီးတော့ detail ကြီးတဲ့သူဆိုလို့ရှိရင်သဘောကျလိမ့်မယ်ဗျာ wallet ပေါ်မှာဘာမဆို logo လေးပါမယ်ပထမဆုံးတစ်ခုကတော့အပြင်ကဘာမဆို logo အကြီးကို copper ပေါ်မှာ emboss လုပ်ထားတယ်နောက်တစ်ခုကအတွင်းက wallet leather ပေါ်မှာ emboss လုပ်ပေးထားတာပေါ့နော်ဒါကတော့ဘာမဆိုရဲ့ B logo အသစ်အဝိုင်းလေးပေါ့အဲ့ဒါလေးပါတယ်နောက်ဆုံးတစ်ခု logo ကကြတော့ phone case ရဲ့နောက်ကျောဘက်မှာ emboss လုပ်ထားတာဒါတော့ဒီ case ရဲ့ quality ကိုဘယ်လိုနေလဲလိုက်ကြည့်ရင်လည်းတွေ့မိတဲ့ဟာလေးတွေပေါ့နော်သူရဲ့ leather အဆက်တွေ cutting တွေအပြင်က stitching တွေအကုန်လုံးကိုတော်တော်လေး quality check လုပ်ပေးထားတယ်ဥပမာအဖြစ် wallet ကိုပိတ်ထားမယ်ဖုန်းကိုဒီတိုင်းတချင်းလေးပါလေးဖွင့်ထားတာဆိုလို့ရှိရင်အဆင်ပြေတယ်ဘာလို့လဲဆိုတော့ iPhone တွေမှာ stereo speaker ဖြစ်နေတော့အပေါ် earpiece ကိုကွဲလို့မရအောင်အဲ့ဒါမျိုးဖြစ်မှာဆိုလို့ဒီ wallet cover ပေါ်မှာ earpiece အတွက်ပါအပေါက်ဖောက်ထားတယ်အကောင်းဆုံးပိုင်းကတော့ခမည်းကဒီ wallet case ကိုအယောင်၃မျိုးရွေးလို့ရတယ်အပြာရဲ့အနက်ရဲ့ classic leather အယောင်ပဲဆိုပြီးတော့၃မျိုးရှိတယ်အပြာကတော့ iPhone အပြာလေးနဲ့ပို့ပြီးတော့ကိုက်လိုက်မယ်ဗျာအနက်ကတော့ခင်ဗျားကြိုက်တဲ့အယောင်နဲ့ကြိုက်သလိုတွဲလို့ရတယ်ဒါပေမဲ့ iPhone တွေရဲ့ gold တို့ silver တို့ graphite တို့အဲ့ဒါတွေနဲ့အလိုက်ဆုံးဖြစ်မယ်လို့ထင်တယ်တကယ်တမ်း gold နဲ့အလိုက်ဆုံးကကြတော့ classic leather အယောင်မြင်ဝင်ခင်ဗျားဆိုင်မှာတော့တက်ကြည့်လိုက်တော့ okay ဒါလို့ဆိုလို့ရှိရင်ဘာမှဆို wallet case ရဲ့အနေထားဘယ်လိုလဲဆိုတာကိုခင်ဗျားတို့သိပြီဒါကို2မျိုးသုံးလို့ရတယ်ဆိုတာကိုခင်ဗျားတို့မသိသေးဘူးဘယ်လိုလဲဆိုတော့သူကပုံမှန်အပြင်သွားရင်ခင်ဗျာ wallet ရော iPhone ရောတစ်ခါတည်းယူသွားလို့ရတယ်ဗျာဟိုနားဒီနားသွားတာဆိုလို့ရှိရင်ဒါတော်တော်လေးအဆင်ပြေတယ်ပေါ့နော် cash နည်းနည်းတည်မယ် credit card တွေတည်မယ်ပြီးရင်ဖုန်းနဲ့ mobile banking ဘာညာသုံးမယ် okay ဒါပေမဲ့ခင်ဗျာအိမ်ပြန်ရောက်ပြီဆိုလို့ရှိရင်ဒီ wallet ကြီးကိုဖုန်းကနေပြီးတော့ဖြုတ်ပစ်လိုက်လို့လွယ်အောင်လုပ်ထားတာဒီ phone case ရဲ့နောက်မှာ magnet တွေပါတယ် wallet မှာလည်းအဲ့လိုမျိုး magnet တွေထည့်ထားတယ်ဆိုတော့ခင်ဗျာဖုန်းကြီးပဲဖြုတ်သုံးနေတယ်ဆိုလို့ရှိရင်လေ wallet ကနေပြီးတော့အခုဒီမှာပြထားသလိုမျိုးဆွဲခွာလိုက်ရုံပဲဒါတော့မိုက်တယ်ဘာလို့လဲဆိုတော့ခင်ဗျာအိမ်ထဲမှာ wallet ကြီးတက်ပြီးတော့ဖုန်းသုံးနေရတာတော့မမိုက်ဘူးညာဆိုတော့ဒီလိုဖြုတ်သုံးလို့ရတာတော့အနှစ်ပဲနောက်ဆုံးတစ်ခုကကျတော့ဖုန်းအတွက်လုပ်ထားတဲ့ case က protective ဖြစ်တဲ့အသားတွေနဲ့လုပ်ထားတာ
ထုံးစံတိုင်းပဲဘေးမှာ rigid ဖြစ်တဲ့ rubber ပါမယ်ခလုတ်နေရာတွေကိုနှိပ်လို့ကောင်းအောင်လုပ်ပေးထားတယ်နောက်ကကင်မရာကတ်တင်မှာလည်းကင်မရာကိုကာပေးမဲ့ ring တစ်ခုပါတယ်ပြီးတော့ဖုန်းရဲ့အောက်ထောင်နားလေးမှာလမ်းညက်ဒီလက်ကင်ငွေလေးတက်ချင်တယ်ဆိုလို့ရှိရင်လည်းတက်လို့ရအောင်လို့အပေါက်ဖောက်ထားတယ်ဆိုတော့ခင်ဗျားကြိုက်တယ်လို့သုံးလို့ရတယ်ဖုန်း case တစ်ခုရဲ့အနေနဲ့သုံးမယ်ဆိုရင်လည်းတော်တော်လေး safe ဖြစ်တယ်ဒါပေမဲ့ wallet အနေနဲ့တွဲသုံးမယ်ဆိုလို့ရှိရင်လည်းဖုန်းလွတ်ကြတဲ့အခါပို့ပြီးတော့အကာအကွယ်ကောင်းနိုင်တယ် wallet ရဲ့ leather surface တွေကအထူကြီးတွေဆိုတော့ခင်ဗျားဖုန်းကို concrete တို့ဘာတို့ကိုလွတ်ကြရင်တော့မသိပ်ပြီးတော့စိတ်ပူစရာမရှိဘူးဖုန်းထည့်ထားရင် wallet ဘေးပတ်လေရအစွန်းတွေကဖုန်းနဲ့အလွတ်ကြီးဆိုတော့360 degree ကာပြီးသားဖြစ်သွားမှာပေါ့နော်သူ့ရဲ့ magnet ကလည်းတော်တော်လေးတန်တယ်ဆိုတော့ဖုန်းက wallet ထဲကနေလည်းလွယ်လွယ်ကူကူပြုတ်မကျသွားဘူး wallet ဘေးက magnet strap ကလည်းထိန်းပေးထားသေးတယ်ဆိုတော့ဖုန်းပြုတ်ကျတတ်တဲ့သူတွေအတွက်လည်းအများကြီးသုံးဝင်လိမ့်မယ်တေချာတစ်ခုကတော့ဘာမှဆိုကဒီ wallet case ကိုဒီ day တော်တော်လေး view ဆိုင်ထားတယ်ဆိုတာသိကြတယ် material quality ဘာညာခင်ဗျားတို့စမ်းကြည့်ချင်တယ်ဆိုလို့ရှိရင်လည်းတို့ဆိုင်မှာသွားကြည့်လိုက် okay ဒါလို့ဆိုလို့ရှိရင် wallet မသုံးချင်တဲ့သူတွေအတွက်ရွေးစရာတစ်ခုလောက်ရပြီလို့ထင်တယ်ခင်ဗျားတို့ရောဒီဘာမှဆိုရဲ့ wallet case ကိုဘယ်လိုမြင်လဲခင်ဗျားတို့အနေနဲ့ရောဒီလိုပစ္စည်းမျိုးတွေကိုကြိုက်လားဘယ်လိုသဘောရလဲပေါ့နော်ထုံးစံတိုင်းပဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့